ပရိသတ်ကြီးအားလုံးမင်္ဂလာပါဒီနေ့မှာတော့မြန်မာနိုင်ငံရဲ့အနုပညာလောကမှာမကလူမှုကရုဏာလုပ်ငန်းတွေမှာပါထင်ရှားရုံနဲ့မကပဲပြည်သူတွေရဲ့အချစ်တော်ဖြစ်ခဲ့တဲ့တရုတ်ဆောင်တဲ့အဆိုတော်ဆရာဝန်မလေးချစ်တူဝေရဲ့ဘဝဖြတ်တန်းမှုအကြောင်းကိုမျှဝေပေးသွားမှာလည်းဖြစ်ပါတယ်ချစ်တူဝေကို1984ခုနှစ်ဩဂုတ်လ10ရက်နေ့မှာမွေးဖွားခဲ့တာလည်းဖြစ်ပါတယ်သူမရဲ့အမည်ရင်းကတော့ထရီဆာဖြစ်ပါတယ်အနုပညာဗီဇပါတဲ့ချစ်တူဝေဟာငယ်စဉ်ကတည်းကတချင်းဆိုခြင်းနဲ့အနုပညာအလုပ်တွေကိုဝါဒနာပါခဲ့သူလည်းဖြစ်ပါတယ်။ဒါပေမဲ့သူမဟာအနုပညာတက်ကိုပဲစောက်ချလုပ်ခဲ့တာမဟုတ်ပဲပညာရေးမှာလည်းထူးချွန်ထက်မြက်သူဖြစ်ခဲ့တာပါ။စေတက်လူကနေဆရာဝန်ဘွဲ MBBS ကိုရောက်ခဲ့ပြီးပညာတတ်အနုပညာရှင်သူဖြစ်ရပ်တည်နိုင်ခဲ့သူလည်းဖြစ်ပါတယ်။သူမဟာအနုပညာလောကတွေကိုရုပ်ရှင်တရုပ်ဆောင်သူအနေနဲ့စတင်ဝင်ရောက်ခဲ့ပြီးဇာတ်ကားများစွာမှာပါဝင်တရုပ်ဆောင်ခဲ့တာလည်းဖြစ်ပါတယ်။တဘာဝကြပြီးပြည်ပနဲ့တရုပ်ဆောင်ချက်တွေကြောင့်ပရိသတ်တွေရဲ့အတိမတ်ပြီးမှုကိုမကြခင်မှာပဲရရှိခဲ့တာလည်းဖြစ်ပါတယ်။2019ခုနှစ်မှာတော့မြမတိုင်ရဲ့အကောင်းဆုံးတရုပ်ဆောင်10ဦးစီးမှာလည်းဖော်ပြခြင်းကိုခံခဲ့ရတာဖြစ်ပါတယ်။တရုပ်ဆောင်ရုံနဲ့မကပဲချစ်တူဝေဟာချိုတာပြီးအားကောင်းတဲ့အတန်ပါဝါကိုပိုင်ဆိုင်ထားတဲ့အဆိုတော်တူလည်းဖြစ်ပါတယ်။သူမရဲ့ကိုယ်ပိုင်တခြင်းအဗန်တွေဟာလည်းဂီတပရိသတ်တွေကြားအလွန်ကိုရေပန်းစားအောင်မြင်ခဲ့တာလည်းဖြစ်ပါတယ်။ချစ်တူဝေကိုပရိသတ်တွေပိုပြီးချစ်ကြတာကတော့သူမရဲ့ကျင်နာတတ်တဲ့စိတ်နှလုံးသားကြောင့်ပဲဖြစ်ပါတယ်။ဆရာဝန်တူဖြစ်တဲ့လျောက်လူမှုအကျိုးပြုလုပ်ငန်းတွေကိုတစိုက်မမတ်လုပ်ကိုင်ခဲ့တာလည်းဖြစ်ပါတယ်။2006ခုနှစ်ကစပြီးလက်ဆေးခြင်းဖြင့်ယောဂကာကွယ်ရေးအသိပညာပေးလုပ်ငန်းတွေကိုဦးဆောင်လုပ်ဆောင်ခဲ့ပြီး2015ခုနှစ်မှာတော့ကုလသမဂ္ဂအထွေထွေညီလာခံမှာမြန်မာနိုင်ငံကိုစားပြုလက်ဆေးခြင်းဆိုင်ရာတန်တမန်ဖြင့်တက်ရောက်ခွင့်ရရှိခဲ့တာလည်းဖြစ်ပါတယ်။ဒါအပြင်လိုအပ်တဲ့နေရာတွေမှာဆေးကုသပေးခြင်းလူသားချင်းစာနာထောက်ထားမှုအကူအညီပေးခြင်းကိုခေတ်တစ်ဖောင်ဒေးရှင်းမှတဆင့်တက်ကြွစွာဆောင်ရွက်ခဲ့တာလည်းဖြစ်ပါတယ်။သူမရဲ့မိသားစုဘဝဟာလည်းအများကအားကြရတဲ့ဘဝတစ်ခုဖြစ်ခဲ့တာလည်းဖြစ်ပါတယ်။2014ခုနှစ်မှာတော့မြန်မာနိုင်ငံရဲ့ထိပ်တန်း Rock အဆိုတော်တေးရီတူဖြစ်တဲ့လင်းလင်းနဲ့အိမ်တော်ပြုခဲ့တာလည်းဖြစ်ပါတယ်။သူတို့ဇနီးမောင်နှံဟာအနုပညာတွေမကပဲခံယူတတ်ခြင်းမှာတူညီကြတဲ့စံပြဇနီးမောင်နှံအဖြစ်လူသိများခဲ့တာလည်းဖြစ်ပါတယ်။သူတို့မှာမေမခစ်နဲ့မေမတစ်ဆိုတဲ့အမွှာသမီးလေးနှစ်ဦးလည်းရှိခဲ့တာဖြစ်ပါတယ်။ချစ်တူဝေဟာလက်ရှိချိန်ထိမိမိယုံကြည်ချက်အတွက်ရဲဝံ့ဝံ့ရက်တည်နေပြီးပြည်သူတွေနဲ့အတူအခက်အခဲတွေကိုရင်ဆိုင်ကြော်ဖြတ်နေတဲ့လေးစားပွဲအမျိုးသမီးအနုပညာရှင်တူလည်းဖြစ်ပါတယ်။တရုတ်ဆောင်အဆိုတော်ဆရာဝန်မိခင်ကောင်းတူအပြင်တာဝန်သိပြည်သူတယောက်ဖြစ်ပါဘဝကိုပြည့်စုံစွာဖြတ်တန်းနေတဲ့ချစ်တူဝေရဲ့အကြောင်းကိုဒီမြနဲ့ပဲညီကုန်းချုပ်လိုက်